လက်နက်ကင်ပဋိပက္ခတွေပေါ်ပေါက်နေတဲ့မြန်မာနိုင်ငံရဲ့နယ်စပ်အနီးမှာတရုတ်စစ်တပ်ကစီးရီးလေ့ကျင့်မှုတွေကိုထပ်မံပြုလုပ်လာပါတယ်။မြန်မာနဲ့ထိစပ်နေတဲ့တရုတ်နိုင်ငံယူနန်ပြည်နယ်နယ်စပ်တကြောမှာတရုတ်ပြည်သူလွတ်မြောက်ရေးတပ်မတော် PLA ရဲ့တောင်ပိုင်းစစ်ဒေသကုတ်ကဲရီကမြေပြင်ဝေဟင်ပေါင်းဆက်ထားတဲ့လက်နက်အစစ်နဲ့စီးရီးလေ့ကျင့်မှုတွေကိုစတင်နေပြီလို့တရုတ်အမျိုးသားကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။အဆိုပါစီးရီးလေ့ကျင့်မှုတွေမှာတပ်ဖွဲ့ဝင်တွေရဲ့ကင်းထောက်ဆွမ်းရည်ကြိုတင်သတိပေးချက် 3D ပိတ်ဆို့ကာကွယ်ထိန်းချုပ်တာတွေအပါအဝင်မြေပြင်လေကြောင်းရန်ကာကွယ်ရေးတိုက်ခိုက်မှုဆွမ်းရည်တွေကိုစမ်းသပ်ဖို့ရည်ရွယ်ထားတာလို့ PLA ရဲ့ထုတ်ပြန်ချက်ကိုကိုးကားပြီးတရုတ်အစိုးရအာဘော်သတင်းဌာနတစ်ခုဖြစ်တဲ့ CGTN သတင်းမှရေးသားထားပါတယ်။ဘယ်နှရက်ကြာမယ်ဆိုတာနဲ့စစ်အင်အားဘလောက်ပါမယ်ဆိုတာတွေကိုတော့အတိအကျဖော်ပြမထားပါဘူး။ဒါဟာစစ်ကောင်စီအပေါ်မြောက်ပိုင်းမဟာမိတ်သုံးဖွဲ့ရဲ့2029စစ်စင်ရေးစတင်ပြီးနောက်ပိုင်းနှစ်နိုင်ငံနယ်စပ်မှာတရုတ်နိုင်ငံရဲ့တတိယမြောက်စစ်ရေးလေ့ကျင့်မှုဖြစ်ပါတယ်။မြန်မာနိုင်ငံမှာလက်နက်ကိုင်ပဋိပက္ခတွေရပ်ဆိုင်ပြီးအပြစ်ခက်ရပ်ဆဲဖို့အတွက်တရုတ်နိုင်ငံဂျာယိတ်ဝန်ကြီးဌာနကပြောဆိုလိုက်ပြီးနောက်တနေ့မှစတင်လိုက်တာလည်းဖြစ်ပါတယ်။ဒါဟာဧပြီလထဲမှာဒုတိယကြိမ်မြောက်စစ်ရေးလေ့ကျင့်မှုလည်းဖြစ်ပါတယ်။ဧပြီလ2ရက်နဲ့3ရက်နေ့တွေမှာယူနန်ပြည်နယ်အတွင်းတရုတ်မြန်မာနယ်နိမိတ်ချင်းထိစပ်နေတဲ့နေရာနှစ်ခုမှာတရုတ်ဘက်ကစစ်ရေးလေ့ကျင့်ခဲ့ပြီးလေ့ကျင့်နေချင်းအတွင်းတပ်မတ်နယ်မြေတွေထဲကိုလူတွေဝင်ရောက်ခွင့်မပြုဘူးလို့တရုတ်သတင်းဌာနတွေကကြိုတင်ရေးသားအသိပေးခဲ့ပါတယ်။တရုတ်နိုင်ငံဂျာယိတ်ဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူလင်ဂျီယန်ကတော့တရုတ်နိုင်ငံအနေနဲ့မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့ပြဿနာတွေကိုသတိပြုမိကြောင်းနဲ့တိုက်ပွဲမှာပါဝင်နေတဲ့အဖွဲ့အစည်းတွေအနေနဲ့အခြေအနေတွေပိုဆိုးမလာခင်မှာအပြစ်ခက်ရက်ဆဲပြီးငြိမ်းချမ်းစွာဆွေးနွေးညှိနှိုင်းအပြေရှာကြဖို့တိုက်တွန်းထားပါတယ်။မြန်မာနိုင်ငံထဲမှာစစ်ကောင်စီတပ်တွေနဲ့တော်လှန်ရေးအင်အားစုတွေအကြားတိုက်ပွဲတွေပြင်းထန်လာချိန်မှာတရုတ်နိုင်ငံဂျာယိတ်ဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကဧပြီလ16ရက်နေ့မှာတိုက်တွန်းပြောဆိုခဲ့တာလို့ရိုက်တာသတင်းဌာနမှဖော်ပြထားပါတယ်။ဒါအပြင်မြန်မာနိုင်ငံဆိုင်ရာတရုတ်တမ်မတ်ကြီးချန်ဟိုင်ဟာလည်းနေပြီးတော့6လုံးတန်းမှနေထိုင်တဲ့မြန်မာအာဏာရှင်ဟောင်းဦးတန်းရွှေနဲ့တမရဟောင်းဦးသိန်းစိန်တို့ကိုဧပြီ5ရက်ကနေအိမ်မှာတွားရောက်တွေ့ဆုံခဲ့ပါတယ်။မြန်မာနှစ်သစ်ကူအခါတမရမှာတွားရောက်နှုတ်ဆက်ဆုတောင်းပေးဖို့တွားရောက်တာဖြစ်တယ်လို့တရုတ်တန်ယုံကသတင်းထုတ်ပြန်ထားပါတယ်။ဧပြီ1ရက်နေ့ကလည်းတရုတ်အစိုးရရဲ့အာရှရေးရာအထူးကိုယ်စားလှယ်မစ္စတာတင့်ရှီကျွင်းဟာနေပြည်တော်ကိုရောက်ရှိလာပြီးစစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နဲ့နယ်စပ်လုံခြုံရေးကိစ္စအွန်လိုင်းငွေလင်ကိုင်းကိစ္စတွေအပါအဝင်နှစ်နိုင်ငံပူးပေါင်းဆောင်ရွက်ရေးကိစ္စတွေကိုဆွေးနွေးခဲ့တယ်လို့စစ်ကောင်စီသတင်းစာတွေမှာဖော်ပြခဲ့ပါတယ်။တရုတ်မြန်မာနယ်စပ်ရှမ်းပြည်နယ်မြောက်ပိုင်းမှာညီနောင်တိုင်းရင်းသားလက်နက်ကိုင်သုံးဖွဲ့ဖော်ဆောင်ခဲ့တဲ့2029စစ်စင်ရေးဟာလည်းတရုတ်နိုင်ငံရဲ့ဂျာဝင်စစ်ဆက်ဆွေးနွေးမှုကြောင့်ယာယီအပြစ်ခက်ရက်စဲသွားခဲ့တာလည်းဖြစ်ပါတယ်။